လာပါဒီနေ့ပို့ချမဲ့သင်ခန်းစာကတော့စနစ်တ္တတမတန်မြမစကပြီရွေးချယ်ချက်သေးကယောက်ျားအမှန်ဆိုတဲ့ဝိထုတိုပဲဖြစ်ပါတယ်ဒီဝိထုတိုလေးကိုကိုလိုနီခေတ်မှာဆရာကြီးပီမိုးနေကရေးသားခဲ့တာဖြစ်တယ်ပီမိုးနေဝိထုပရိသအမှတ်တ္တိစာအုပ်ကနေကောက်နှုတ်ထားပါတယ် ဝိထုတို့ကြ بيه အမျိုးအဆဖြစ်တယ်။ဝိထုပါအကြောင်းအရကတော့ကိုချင်းတရားကိုစောင့်ထင်းခြင်းအားနေသူကိုဖိမှကုหนီ detach ချင်စတဲ့ယောက်ျားကောင်းတယောက်မှရှိရမယ်ကိုချင်းတရားတွေကိုပေါ်ပြထားတာပဲဖြစ်ပါတယ်။စာရေးသူနဲ့မိတ်ဆက်ပေးမယ်နော်။ဒီဝိထုကိုဆရာကြီးပီမိုးနှင်းကရေးသားခဲ့တာဖြစ်တယ်။ ဆရာကြီးပီမိုးနေက30မြို့ဇာတိဖြစ်တယ်။နာမည်ကမောင်ကျော်ညွန့်လို့ခေါ်တယ်။မွေးဖွားတဲ့အချိန်မှာမိုးနှင်းတွေကြာနေလို့မိုးနှင်းလို့လည်းခေါ်ကြသေးတယ်။ဆရာကြီးပီမိုးနေကနေစဉ်ကဆင်းရဲခဲ့တယ်။ဒါပေမဲ့ပညာလိုလားတဲ့သူတအုပ်ဖြစ်ပြီး30မြို့အာစီအမ်ကျောင်းနဲ့ မော်လမြိုင်မြို့ဆင်မံကြောင်းတွင်မှာစာသင်နေတယ်။ပြည်နယ်မြို့ General College မှာလေအင်္ဂလိပ်စာ Latin စာနှုတ်မှုပညာယုတ်တိပညာစာရာတွေကိုလေ့လာနေတယ်။ကျောင်းရှင်ကသူ့ရဲ့နာမည်က Philip ဖြစ်ပါတယ်။ရန်ကုန်အလုံရဲ့ Baptist ကျောင်းမှာကျောင်းဆရာအလုပ်ကိုမြန်မာနာမည် မောင်ကျော်ညွန့်နာမည်နဲ့ရှောက်တဲ့အခါမှာမရတဲ့အတွက်ငဲနာမည်မိုးနှင်းကိုမိုးနှင်းလို့ပြောင်းပြီးရှီမာဖိလစ်ရဲ့အတူကောက်ປີတလုံးကို twin ပြီးປີမိုးနှင်းအမေနဲ့ရှောက်တော့မှအလောက်ရခဲ့ပါတယ်။သုရိယာနဲ့မြမအလင်းသတင်းစာကဝိမျက်မှန်ကဝိတကောယဒီရှက်ဘာမာဒဂုံမဂ္ဂဇင်းတွင်မှ ဝေကျုံဆောင်ပါရရေးခဲ့တယ်။ပီမိုးနေမောင်ကျော်ပတ်စံကြီးစရာရီဟာသူ့ရဲ့ကလောင်နံမရီပဲဖြစ်ပါတယ်။ဆရာကြီးပီမိုးနေရဲ့လက်ရာတွေကတော့ဘီအေမောင်တင့်နဲ့ကကြီတဲ့မေမီနေยีပွဲစားကြီးတာအဖာနေမြင်မြတ်တခင်စိတ်လက်တွေ့ကြီးပွားရင်းအောင်စိတ်တိုင်းရေးပြေး သားကုံကြီးတမီးကုံကြီးကိုထုကိုချွန်စတဲ့ကျဲတွင်ပါဝင်มา रे ရောင်ချာမှန်ဝိထုလိုมาဇက်ဆောင်ဘတ်ထွန်းเน่မင်းမပြူနှစ်ယောက်ပဲပါဝင်มเนသူတို့နှစ်ယောက်ရဲ့ဇလန်းအဖြစ်အပြည့်ပျောစကားရင်းเนဇလန်းကိုတရုပ်ผ่อทาเรတနေ့မှဇက်ဆောင်ဘတ်ထွန်းဟာအင်းစိန်เน่ မော်ဘီကြာလမ်းတနေရည00:00နာရီလောက်မှာကားပြတ်သွားတယ်။အချားမော်တော်ကားအတွားလာရည်လဲမရှိတဲ့အတွက်နီးဆက်ရအိမ်ကလေးမတော့တဲခိုးဖို့အတွက်ခွင်တောင်းပါတယ်။အိမ်အတွင်းကအလွန်ချုံးမောတဲ့မင်းမပြိုတူးထွက်လာပြီးဘထွန်းအအကြောင်းအစုံမေးပါတယ်။သူရဲ့ယောက်ျားခွင့်ပြုတ်ချက်နဲ့ဘထွန်းကိုတဲခိုးွင့် ပြူခဲ့တယ်။မိမ့်မပြိုရဲ့ယောက်ျားဟာဋွတ်ချပါရယောဃာနဲ့အိမ်ပေါ်တက်မာနေတဲ့အကြောင်းသူ့ရဲ့ပြောပြခြင်းအရာသိရတယ်။အဲဒီနောက်မိမ့်မပြိုဟာဘထုံးကိုအသားဝက်ဥချောင်းငါးတစ်တာတို့နဲ့ညစာကျွေးတယ်။ညစာကျွေးပြီးတဲ့အခါမှာဂုံးໝွေရဖိတောင်းပစို့ကော်စောတို့ကိုခင်းပြီးညအိပ်ရာအတွက်ပြင်ဆင်ပေးပါတယ်။ ပတ်ချုံဟာအဲ့ရထမစဉ်းစားပြီးအိပ်မပျော်နိုင်မဲရှိတယ်။အစာအတော့အဲ့ရခင်းနဲ့မိမပျော်ရဲ့ချမောလှပမှုတွေကိုတန်တရာဝင်ပြီးမကောင်းဆိုးဝါးလားအဥ္စာရောက်များလားရဲ့အိမ်များဖြစ်နေမလားလို့စိုးထိတ်ပြီးတော့နေပါတယ်။ပတ်ချုံဟာမိကနေအိပ်ပျော်တို့ဖြစ်နေစင်မ။အိမ်နောက်ဖေးမှာပြောပင်အရွက်တွေမီးလောင်နေတာကိုမြင်တွေ့လိုက်တယ်။ အိမ်ီးလောင်တော့မဲဆိုရာကိုတတိထာမိပြီးမိမ့်မပြိုရဲ့လင်ယောက်ျားကိုကဲတင်ဖို့အတွက်အိမ်ဘေါ်တက်ကိုပြေးတက်သွားပါတယ်မိမ့်မပြိုကတားရာကိုအထင်လွဲပြီးကျိန်ဆဲတယ်အမှန်ကတော့မိမ့်မပြိုဟာဘတ်ထွန့်ရဲ့ရန်ကိုကြောက်ပြီးတော့လင်ယောက်ျားရှိလိဟန်ပြောဆိုထားခြင်းဖြစ်တယ်မိမ့်မပြိုဟာဆရာဝန်တအူးဖြစ်ပြီးတော့ဘေးအိမ်ကလူနာကို ကုတ္တပေးနေတဲ့သူဖြစ်တယ်။ဘထွန်းရဲ့ခြေဆူးရှင်အပေါ်အ widetilde{t} ိကျက်တဲ့စိကိုဂျိုးစွန်တက်တိရှိတဲ့စိမြောက်ကြားပီတာတဲ့ဇယိုက်တီကိုပေါ်လွင်စေတဲ့ဝိတ္ထုလိုကောင်းတပုတ်လေဖြစ်ပါတယ်။ဒီဝိတ္ထုလေးကိုတင်ရခြင်းအပြင်ဆရာကြီးပီမိုးနင်းရဲ့ဝိတ္ထုရေဟံကိုလစ်လာခွင့်ရတယ် ကိုလိုနီခေတ်သရေပြေးအေးသားကိုဒီဝိတ္ထုမှာလည်လာနိုင်နေဝိတ္ထုဖြစ်တဲ့အတွက်ဖြစ်စဉ်ဒီကိုစီကားစင်ကတင်ပြထားတဲ့ဖြစ်စဉ်ပြရေးနှီးကိုတွုံးထားတာတွေ့ရတယ်တယုတ်ဖို့တဲ့နေရာမှာတယုတ်ပေါ်အောင်ရေးသားထားနိုင်ကြောင်းကိုလည်းလည်လာတွေ့ရှိရပါတယ်အိမ်မီလောင်နေစဉ်မိမ့်မပြိုရဲ့လင်းယောက်ကြားကိုဘာထုံးက ကျဲတဲ့နေရာမှာတရုတ်ဖို့အေးအဖွဲပြပြန်နှတာကိုလဲတွေ့ရတယ်။ယောက်ျားအမှန်ဝိထုဟာကိုချင်းတရားစောင့်ထင်းခြင်းအားနေသူကိုဖိမှကိုင်ညက်ခြင်းသူတပါးအကျိုးအတွက်အတတ်စွရန်ဝေမလေးတတ်ခြင်းအဆရှိတယ်။ယောက်ျားကောင်းတစ်ယောက်မှာရှိရမယ့်ကိုချင်းတရားတွေကိုဇက်ဆောင်ဘထွန်းတဲ့ခင်ဟပ်ဖော်ပြထားတာကို